ကြောင်တော်ကြီးနဲ့မူးယူနေကျွန်မဂျပန်ပြန်လာတာဂျပန်ရာသီဥတုနဲ့လိုက်ဖက်တဲ့မျက်နှာလေးဖြစ်နေတာလေကိုကြီးကြီးနိုင်မင်းထွန်းကိုကြီးကြီးကဂျပန်လို့တောင်းစားလို့ဆဲ